तुम्ही शाळा शाळा व तुम्ही आहे तुम्ही लिया ले मी जाऊ का वर माले सुमी नाही आहे आता ते नाही नाव जाणार काय आहे ओ तिथे आहे हो कॅमेरा पाला ओय चल गुवाय कोणी जाय ओ निशा ओ सबे जाय जावी कुबुये तू आ कोमा राव याव ले जावी ओ ဒီပါ ਈ ပါကိုနောက်ကြတယ်တင်းအရာအားလုံးကိုလိုတလိုထိန်းချုပ်နိုင်မယ်ဘာသမီးရဲ့ဟိုရှိလာတဲ့ကိစ္စကြောက်ပြီးဒီကွေးတင်းမောင်းရဲ့ရှင်ရှင်ကိုတော့ထိန်းချုပ်နိုင်မှာပါရှင်မောင်းရင်ပုံမှန်အချိန်နဲ့တောင်မောင်းမှာမိတ်ဆွေတင်းနဲ့တဲ့ကိုမရက်တက်လိုက်ပါနဲ့အညစ်ချင်းနဲ့လေတူတဲ့ရှိဖုံမုံတွေဟာချွေးဟုတ်တဲ့နှဆိုင်ကိုဝင်ရောက်နိုင်ပြီးမျက်နှာကိုညိုမဲကအစီပြန်စီပါတယ် နေဗီယာမန်ဒီပ်မတ်ဖုန်းအသစ်စောပြင်းတဲ့မြေတွေးဖုန်တွေကြောင့်တင်းရဲ့အညစ်အကြေးတွေနဲ့အစီအစဉ်ထိနှဆိုင်စွာဆုံးယူတန်းစီပေးပါတယ်အသားရည်ကိုကြည်လင်စေပြီးအစီအပြန်ချင်းကင်းစေမယ်နေဗီယာမန် ဒီပ်မတ်ဖုန်းအသစ် ပြည်ဆိုင်ရာတရားရုံး ICJ မှာတရားရင်ဆိုင်မှုအတွက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့ဖွဲ့ဟာနယ်သာလန်နိုင်ငံသဟိတ်မြို့ကိုရောက်ရှိနေပါပြီ။နယ်သာလန်နိုင်ငံရောက်မြန်မာတွေနဲ့ဥရောပတခွန်းကမြဝါရီကလည်းဒေါန်ဆန်းစုကြည်ကိုထောက်ခံဝင်ရမှုစီစဉ်နေကြပါတယ်။ ဒီအခြေအနေတွေနဲ့ပတ်သက်လို့နယ်သာလန်နိုင်ငံသဟိတ်မြို့အထိတွားရောက်သတင်းယူနေတဲ့ဒီဗီဒရင်တော့အောင်သူကိုတိုက်ရိုက်မေးကြည့်မှာပါခင်ဗျာ။ဒီပါနိုင်ငံကိုခံရရဲ့တရားစိုးဆိုမှုရှင်နဲ့ပတ်သက်ပြီးတော့အဲ့ဒီနယ်သာလန်နိုင်ငံပေါ့နော်ဒီသဟိတ်မြို့ကဒီတရားရုံးကိုတခြားနိုင်ငံတကာသတင်းဌာနတွေကရောနယ်သာရောက်ပြီးတဲ့အခြေအနေကရောရှင်းရှင်းလင်းလင်းရှိတယ်ဗျာ။ Okay ကျွန်တော်တို့ဒီကနေ့ဆက်သွယ်မိတဲ့အနေအထားမျိုးဆိုရင်တော့ကျွန်တော်တို့အခုပေါ်တော့ကျွန်တော်တို့မြန်မာနိုင်ငံဆိုရင်ကျွန်တော်တို့ဒီပူပီကဒရင်ထဏာကဒရင်တော့တွေပြေပေါ့နော်ဒီနိုင်ငံတကာဒရင်မီဒီယာကြီးတွေကလည်းဒီမှာလာပြီးတော့ဒီဒရင်ရှူတယ်မနေ့ကတော့ဆိုရင်ဒီအင်တာနက်ရှင်နယ်ဒီပေါ့နော်အသီးသီးဆိုင်ရာတရားရုံးရှင်မှာဒီတော့လာပြီးတော့ကြိုတင်မှတ်တမ်းရိုက်နေတဲ့အနေအထားမျိုးတွေတွေ
ဲဝဲရနေသူတွေကနှစ်ဖက်အပြန်အလှန်ထောက်ခံမှုတွေလုံးမဲ့အတွက်ကြောင့်မလို့မနက်ဖက်ကဒီကမ္ဘာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုမှုကတရားရုံးထဲမှာဘာတွေကိုကမ္ဘာနိုင်ငံကတင်ပြီးတော့ဘာတွေကိုမြန်မာနိုင်ငံစွပ်စွဲတယ်လဲဆိုတဲ့အချက်အပြင်းပေါ့နော်ကျွန်တော်တို့ဒီတရားရုံးအပြင်ဘက်မှာဒီနှစ်ဖက်အပြန်အလှန်ထောက်ခံမှုတွေလုံးမဲ့အဲဆိုတဲ့အကြောင်းအရာကလည်းစိတ်ဝင်စားစရာအကြောင်းကောင်းတဲ့အချက်တစ်ချက်ဖြစ်နေပါတယ်ဟုတ်ကဲ့ကိုအောင်သူရေနောက်တစ်ခုသိချင်တာပေါ့နော်ဒီလို့အခြေအနေနဲ့ပတ်သက်ပြီးတော့ဒေသနိုင်ငံကဒီသတင်းမီဒီယာတွေပြီးတော့နောက်တစ်ခါဒီရက်ဘက်အဖွဲ့အစည်းတွေပေါ့နော်ဒီအခြေအနေပေါ်မှာစိတ်ဝင်စားမှုအခြေအနေလို့ရှိလို့ခင်ဗျာလက်ရှိနေသားတော့စိတ်ဝင်စားမှုမြင်းနယ်လို့ပြောရမယ့်အနေထားမျိုးရှိတာပေါ့လေဒီဒီမြန်မာနိုင်ငံရဲ့ဒီရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ကိစ္စကဒီနိုင်ငံတကာရဲ့ဆွဆွဲမှုတွေကိစ္စကိုဒီမြန်မာနိုင်ငံအစိုးရအနေနဲ့တောက်လျှောက်ခံလာခဲ့ပေါ့နော်ခုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဦးဆောင်တဲ့အဖွဲ့ကဒီအပြည်ပြည်ဆိုင်ရာတရားရုံးမှာကိုယ်တိုင်ကိုယ်ကျလာရောက်ရှင်းပြမယ့်အနေထားမျိုးဆိုတော့ဒီနိုင်ငံတကာကမြင်နေတဲ့အမြင်ကဘယ်လောက်ထိပြောင်းလဲသွားမလဲပေါ့လေအဲနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ကမြန်မာနိုင်ငံမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုဘယ်လောက်ထိဒီဒီအနောက်နိုင်ငံတွေနဲ့နိုင်ငံတကာကထင်မြင်နေတဲ့ဒီစာချက်ကိုပြောင်းလဲသွားအောင်ရှင်းပြနိုင်မလဲပေါ့နော်ဒီတင်ပြလာကြမယ့်ဒီတက်တဲ့အထောက်အထားတွေနိုင်ငံတကာပြည်ပဆိုင်ရာကျွန်တော်တို့နိုင်ငံတကာကပြောဆိုနေတဲ့ documentary ကပုံလေးပေါ့နော်ဒါတွေကိုဘယ်လောက်ထိခြေဖြတ်နိုင်မလဲဆိုတာကမနက်ဖြန်ကတရားရုံးမှာဂမ်ဘီယာနိုင်ငံကစပြီးတော့တင်ပါပေါ့လေကျွန်တော်မြန်မာနိုင်ငံကဖြည့်ရှင်းရမှာကတော့17ရက်နေ့မှာစပြီးတော့ဖြည့်ရှင်းရမှာပေါ့လေဒီ17ရက်နေ့မှာကျတော့အပြန်အလှန်နှစ်ဖက်ပြန်ပြီးတော့ရှောက်လဲချက်ကြားနာကြမှာပေါ့လေအဲ့ဒီလိုပြီးပြီးတော့ဒီဒီတရားရုံးအနေနဲ့ဒီဂမ်ဘီယာကဆွဲဆိုမှုကိုပေါ့နော်ဒီဒီဒီအဲ့မချနိုင်ရလဲဒီစိတ်ဝင်စားမှုကောင်းတဲ့အနေထားမျိုးရှိတော့မနက်ဖြန်တော့ကျွန်တော်တို့ဒီဘူဘီယာလည်းကျွန်တော်တို့ရုပ်မြင်သံကြားနေပြီးတော့လေဒီဒီဒီကြားနာမှုတွေကိုကျွန်တော်တို့ဓာတ်ရိုက်လွှင့်ပေးမယ်ပြီးတော့ဒီကြားနာမှုရဲ့ transition ကိုကျွန်တော်တို့ရုပ်မြင်သံကြားရတယ်ကျွန်တော်တို့လွှင့်ပေးမယ်အနေထားမျိုးဆိုတော့ဒီစိတ်ဝင်စားစရာကောင်းတဲ့အနေထားမျိုးတော့ရှိပါတယ်ဟုတ်ကဲ့ကိုအောင်သူဒီခြေအနေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါကျွန်တော်တို့မြန်မာနိုင်ငံနေပြီးတော့ဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုတွားရောက်ဝင်းရံဖို့ဆိုပြီးတော့ပေါ့နော်တွားတဲ့မြန်မာတွေလည်းရှိတယ်ပြီးတော့နောက်တစ်ခါဒီဥရောပနိုင်ငံတွေမှာနေထိုင်တဲ့
မြန်မာတွေကလည်းဒီနေရာကိုလာပြီးတော့ဝင်းရံကြမယ်ပေါ့နော်တစုတဝေးတွေလာပြီးတော့ဝင်းရံကြမယ်ဆိုပြီးတော့ကျွန်တော်တို့ကြားထားတာတွေရှိတယ်ပေါ့နော်အဲ့ဒီအခြေအနေကမနေ့ပြန်ဆိုလို့ရှိရင်တော့ဒါကြားနာဝဲကလုတ်တော့မှာပေါ့နော်အဲ့ဒီမနေ့ပြန်ကြားနာဝဲမတိုင်ခင်မှာဟုတ်ကဲ့ဗျအဲ့ဒီလူတွေအခြေအနေတွေနဲ့ပတ်သက်ပြီးတော့ဘာတွေများသိထားတာရှိသေးလဲခင်ဗျโอเคအခုမြန်မာနိုင်ငံကရောက်လာတဲ့သူကကျွန်တော်တို့သိထားတော့ဆိုရင်တော့အရာ30ကျော်ကျော်လောက်ဒီ The Hague ကိုရောက်လာပြီပေါ့လေသူတို့ကဒီမြန်မာဒီနယ်သာလန်မှာရှိနေတဲ့ဒီမြန်မာတွေအိမ်မှာသွားနေတဲ့သူတွေရှိတယ်တချို့ကြတော့ဒီဟိုတယ်တွေမှာတည်ပြီးတော့နေတဲ့သူတွေရှိတယ်ပေါ့လေဒီဥရောပနိုင်ငံတွေမှာနေတဲ့မြန်မာတွေကလည်းဒီဒီကိုရောက်နေကြပြီပေါ့လေသူတို့ကမနက်ခွာကြရင်စုစုပေါင်းသူတို့အယောက်300ကျော်ကျော်လောက်ဒီ ICJ တရားရုံးရှိမှာဒီနိုင်ငံတော်ဤတမင်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ဦးဆောင်တဲ့အဖွဲ့ကိုထောက်ခံတဲ့အနေနဲ့ထောက်ခံပွဲပုံစံမျိုးလုပ်မဲ့အနေအထားမျိုးရှိတာပေါ့လေဒါတော့သူတို့မနေ့ပြန်ကြရင်တော့ဘလို့စလိုဂန်တွေနဲ့သူတို့ပြောကြမလဲဘလို့တွေလုပ်မလဲဆိုတာတော့ကျွန်တော်တို့ရုံမြင့်တန်ကြားဒီဗီဒီယိုနေပြီးတော့ပဲကျွန်တော်တို့ဆက်ပြီးတော့မင်းမြန်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ကိုအောင်ကြီးနောက်တစ်ခုကပေါ့နော်ဒီဂမ်ဘီယာနိုင်ငံရဲ့အာဂျာပြက်အစီအစဉ်ခံစားနဲ့ပတ်သက်ပြီးတော့လည်းဗားရီများသိထားတာရှိတယ်ဒီကမ္ဘာနိုင်ငံရဲ့ဓာပြက်အစီအစဉ်ခံစားကသူတို့ကဒီမြန်မာနိုင်ငံဟာဂျီနိုဆိုက်ကွန်ဗင်းရှင်းအရာပေါ့နော်ဒီမြန်မာနိုင်ငံကဒီသဘောတူစာချုပ်မှာမြန်မာနိုင်ငံအစိုးရအနေနဲ့အခုလိုမျိုးလူမျိုးသုံးတစ်ဖက်မှုကိုကျူးလွန်တာကိုလည်းမသားရှိနိုင်ဘူးနောက်ပြီးတော့ဒီလူမျိုးသုံးတစ်ဖက်မှုကျူးလွန်တဲ့သူတွေကိုလည်းအပြစ်ပေးအရေးယူနိုင်တာမရှိဘူးအဲဒီလိုမျိုးဆွဆွဲချက်တွေနဲ့ဒီ ICJ တရားရုံးမှာသူတို့ကတရားစွဲဆိုတာပေါ့နော်ဒါအောင်မြန်မာနိုင်ငံအစိုးရကတော့ဒီ ICJ မှာဖြေရှင်းမယ်ပေါ့နော်ဖြေရှင်းပြီးသွားရင်သူတို့ကပြောတာကအခုဒီဂမ်ဘီယာကတရားစွဲဆိုထားတဲ့အချက်ကအခုဒီလိုမျိုးလုပ်တဲ့အကြောင်းအရာတွေကိုဂျာပြက်အစီရင်ခံစားဂျာပြက်အမိန့်တရချမှတ်ပေးဖို့နောက်တစ်ချက်ကဒီမြန်မာနိုင်ငံအနေနဲ့ဒီဂျီနိုဆိုက်ကျူးလွန်မှုနဲ့ပတ်သက်တဲ့တပ်တွေအထောက်အထားတွေပေါ့နော်ဒီအထောက်အထားတွေကိုမဖြတ်စည်းဖို့ဆိုတဲ့ဒီအဓိကအချက်တွေပါတယ်အဲ့ဒါကတော့တရားရုံးမှာတင်ပြမယ်ပေါ့နော်တင်ပြပြီးတော့ဒီတရားရုံးအဖွဲ့ဒီမှာပြောထပ်ပြောချင်တာက ICJ တရားသူကြီးက5ဦးရှိတယ်ပေါ့နော်5ဦးရှိတော့ဒီ15ဦးမှာဒီကျွန်တော်တို့ဒီဆွဲနှစ်ဖက်အပြန်အလှန်ပေါ့နော်တရားလိုရောတရားလိုတရားခံဆွဆွဲခံရတဲ့သူရောပေါ့လေသူတို့ကရှင်းနေမပါဘူးဆိုရင်ကျွန်တော်တို့ဒီတရားရုံးမှာနောက်ထပ်ဒီအထူးတရားသူကြီးအနေနဲ့ခန့်ခွင့်ရှိတယ်ပေါ့နော်ဒီကမ္ဘာနိုင်ငံကတော့ဒီတရားသူကြီးခန့်ဖို့အတွက်ကြေညာထားတယ်ပေါ့လေကျွန်တော်မြန်မာနိုင်ငံတော့အခုလက်ရှိဒေါ်ဆန်းစုကြည်ကိုယ်တိုင်ဖြည့်ရှင်းဆောင်ရွက်မယ်ဆိုလို့ပြောထားပြီးတော့ရှင်းနေဘယ်သူလုံးမလဲဘယ်သူကဥပဒေအကြံပေးအဖွဲ့လဲဆိုတဲ့အကြောင်းအရာတွေတော့အစိုးရကထုတ်ပြန်ထားတာတော့မရှိသေးတော့မသိရသေးဘူးပေါ့နော်ကျွန်တော်တို့အရင်တော့သိခဲ့တာဆိုရင်တက်မတော်အနေနဲ့နိုင်ငံတော်ဤတမင်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အဖွဲ့နဲ့ပူးပေါင်းဆောင်ရွက်မယ်ပေါ့လေဒါပေမဲ့လက်ရှိမှာဒေါ်ဆန်းစုကြည်ဦးဆောင်တဲ့အဖွဲ့ဒီနေပြည်တော်ကနေပြီးတော့ Netherlands The Hague ကိုရောက်လာတဲ့အချိန်အထိပေါ့နော်ဒီတမတော်ဘက်ကကိုယ်တိုင်အဖွဲ့ကတော့ပါမလာခဲ့ဘူးပေါ့လေဒါဒီတမတော်ဘက်ကိုမင်းမြတ်မှုအရာတည်ရတဲ့အနေအထားမျိုးဆိုရင်တော့ဒီသူတို့ကဟိုဆက်တွယ်ပေါ့နော်ဒီနဲ့မြန်မာနိုင်ငံနဲ့ဆက်တွယ်ပြီးတော့လိုအပ်တဲ့ပံ့ပိုးမှုတွေပဲလုပ်မယ်ဆိုတဲ့အနေအထားမျိုးရှိတယ်ဒီဂျာပြက်အမိန်ချဖို့မချဖို့ကတော့ဒီ3ရက်ပြီးသွားရင်တော့တရားရုံးကဘယ်လိုဆုံးဖြတ်မလဲဆိုတဲ့ပုံမှာမူတည်ပါလေခင်ဗျဟုတ်ကဲ့ကိုအောင်သူရေနောက်တစ်ခုမေးချင်တာပေါ့နော်အဲ့ဒီဟာလက်ရှိခြေနေနေနဲ့ပတ်သက်ပြီးတော့ဒီ roving ကြအတိုင်းဝိုင်းကရောအခြေအနေဘယ်လိုရှိလဲခင်ဗျာကျွန်တော်တို့သိထားတဲ့အနေအထားမျိုးဆိုရင်မနေ့ပြန်စရနေ့ဒီဂမ်ဘီယာနိုင်ငံအစပြီးတော့ကြားနာပွဲမှာဒီ roving ကြပေါ့နော်ဒီမြန်မာအစိုးရကတော့ဒီစကလုံးကိုတော့တည်ဝင်သုံးဆွဲတာတော့မရှိဘူးသူတို့ကမြန်မာအစိုးရကတော့ဘင်္ဂလီလို့သုံးဆွဲတယ်ပေါ့နော်ဒီ roving ကြသူတွေကတော့မနေ့ပြန်ကြရင်ဒီထောက်ခံတဲ့အနေနဲ့ဒီ ICJ တရားရုံးရှေ့မှာဒီစန္ဒပြမဲ့အနေအထားမျိုးတော့သိရတယ်ပေါ့နော်ဒါပေမဲ့ပြမလားမပြဘူးလားဆိုတော့အခုချိန်ထိတော့တိတိကျကျတော့မသိရသေးဘူးခင်ဗျာ။ဟုတ်ကဲ့ကိုအောင်သူရေခုလိုမျိုးပြည့်ပြည့်စုံစုံဖြစ်ကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။မနေ့ဖန်အင်္ဂါနေ့နေ့လယ်3နာရီခွဲမှာနယ်သာလန်နိုင်ငံ The Hague တရားရုံးမှာဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုထားတာနဲ့ပတ်သက်ပြီးစတင်ကြားနာသွားမှာပါ။အဲ့ဒီကြားနာမှုတွေမတိုင်ခင်မှာနယ်သာလန်နိုင်ငံ The Hague မြို့ကိုရောက်ရှိနေတဲ့ DBB ဝိုင်းတော်သားတွေကတရားရုံးရှေ့ကနေပြီးတော့ဓာတ်ရိုက်တရင်တင်ဆက်မှုတွေကိုပြုလုပ်သွားမှာဖြစ်ပါတယ်။ကြားနာမှုတွေပြုလုပ်နေစဉ်အတွင်းမှာလည်းဓာတ်ရိုက်ထုတ်လွှင့်မှုတွေကိုဘာသာပြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြားနာမှုတွေပြီးမှာတော့ The Hague တရားရုံးရှေ့ကနေပြီးတော့ Netherlands နိုင်ငံကိုရောက်ရှိနေတဲ့ DBB ဝိုင်းတော်သားတွေကကြားနာမှုအခြေအနေနဲ့ပတ်သက်ပြီးသတင်းတွေကိုဓာတ်ရိုက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအခြေအနေတွေပြီးမှာတော့ကြားနာမှုတွေနဲ့ပတ်သက်ပြီးပညာရှင်တွေကသုံးသက်ဆွေးနွေးထားတာတွေကိုရန်ကုန် DBB Studio ကနေပြီးတော့ဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုဆက်လက်ပြီးကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။
အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတွားရောက်ရင်ဆိုင်တဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့အတူယက်တီကြောင်ထောက်ခံပွဲတွေကိုကချင်ပြည်နယ်မြစ်ကြီးနားမြို့စကိုင်းတိုင်းဝက်လက်မြို့ AR တိုင်းဒေသရဲမြို့နဲ့ပဲခူးတိုင်းပဲခူးမြို့တို့မှာဒီဇင်ဘာလ9ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်ထောက်ခံသူတွေကနိုင်ငံတော်အကျိုးစီးပွားကာကွယ်ရေးအတွက်နိုင်ငံသားတိုင်းမှာတာဝန်ရှိတယ်ဆိုတဲ့စိုင်းပုတ်တွေကိုကန်ဆောင်ကခြစ်တက်ခဲ့ကြပါတယ် မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကနေနိုင်ငံတကာတရားရုံး ICJ မှာလူမျိုးသုံးတပ်ဖြတ်မှုဆိုင်ရာနိုင်ငံတကာသဘောတူညီချက်ကိုဖောက်ဖျက်မှုနဲ့တရားစွဲဆိုထားတာပဲဖြစ်ပါတယ်ခင်ဗျာ နိုင်ငံတကာတရားရုံး ICJ မှာတရားရင်ဆိုင်မဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုနယ်သာလန်နိုင်ငံအထိလာရောက်ဝန်းရံမဲ့သူပမာဏဟာ 250နဲ့300လောက်ထိရှိနိုင်တယ်လို့ UK နိုင်ငံမှာနေထိုင်တဲ့မှတ်ပိုးဖြူသန်းကသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားပါတယ်။လာရောက်ဝန်းရံသူအများစုဟာနယ်သာလန်နိုင်ငံနဲ့ဥရောပနိုင်ငံတွေကအများစုဖြစ်တယ်လို့လည်းဆိုထားပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့နယ်သာလန်နိုင်ငံကိုတနင်္ဂနွေနေ့ကရောက်ရှိသွားပြီဖြစ်ပါတယ်။ သူ့ကိုဝင်းရံထောက်ခံဖို့ရန်ကုန်ကနေထွက်ခွာသွားသူတွေဟာလည်းနယ်သာလန်ကိုရောက်ရှိနေပြီးဥရောပရောက်မြန်မာတွေနဲ့ပူးပေါင်းသွားဖို့ရှိပါတယ်။ဂမ်ဘီယာရဲ့တရားစွဲဆိုတာကိုမြန်မာဘက်ကဒီဇင်ဘာ17ရက်နဲ့12ရက်နေ့တွေမှာနှုတ်နဲ့ရှောက်လဲချက်ပေးရမှာဖြစ်ပါတယ်။ကြားနာမှုအတွင်းမှာဂမ်ဘီယာနိုင်ငံကအခြေအနေတွေပိုဆိုးမလာဖို့ကြားပြတ်စီမံဆောင်ရွက်ချက်ချမှတ်ပေးဖို့တရားရုံးကိုရှ
အင်္ဂလိပ်လိုက်စားမှုကနေနှစ်နှစ်အတွင်းငွေကျပ်သိန်းတထောင်ကျော်အပေါင်းဝင်အမေရိကန်ဒေါ်လာ၄သန်းကိုနိုင်ငံတော်ပိုင်ဖြစ်သိမ်းဆည်းနိုင်ခဲ့တယ်လို့အင်္ဂလိပ်လိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကပြောဆိုလိုက်ပါတယ်။ဇော်လွင်ထွတ်သတင်းပေးပို့ထားပါတယ်ခင်ဗျာ။အင်္ဂလိပ်လိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဟာ2018ခုနှစ်မှ2019ခုနှစ်နိုဝင်ဘာလအထိနှစ်နှစ်တာကာလတွင်တိုင်ကြားစာပေါင်း2000နီးပါးကိုလက်ခံရရှိခဲ့တာဖြစ်ပြီးအဲ့ဒီထဲကနေအမှုပေါင်း119မှုလူရေ120ကိုတရားစွဲဆိုနိုင်ခဲ့တာပါ။ဒီကာလအတွင်းမှာတော့ငွေကျပ်သိန်းတထောင်ကျော်အပေါင်းဝင်အမေရိကန်ဒေါ်လာ၄သန်းကိုနိုင်ငံတော်ပိုင်ဖြစ်သိမ်းဆည်းနိုင်ခဲ့တယ်လို့မော်မြိုင်မှာဒီဇင်ဘာ9ရက်ကပြုလုပ်တဲ့ပြည်ပဆိုင်ရာအင်္ဂလိပ်လိုက်စားမှုတိုက်ဖျက်ရေးနေ့အခမ်းအနားမှာအင်္ဂလိပ်လိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကပြောဆိုလိုက်တာပါ။လိုက်စားမှုနဲ့ရရှိတဲ့ငွေကြေးနဲ့ပစ္စည်းများဒီလိုကဏ္ဍအဖြစ်သိမ်းဆည်းခြင်းနေဖြင့်2018ခုနှစ်တွင်ငွေကျပ်30တမ18ပုံညာသန်းနဲ့အမေရိကန်ဒေါ်လာ၄တမ်ပုံညာသန်းကိုသိမ်းဆည်းနိုင်ခဲ့ပါတယ်။2019နှစ်ကဒဝယ်မြို့တက်စစ်တအားပြီးလုပ်ငန်းနဲ့ပတ်သက်လို့ GDS ကဦးရပေးသွင်းရန်ချက်ရှိနေတဲ့ဒဏ္ဍာရီအဝတ်တောင်းတွေကိုငွေကျပ်5,849ဒသမ83,000ကိုလည်းနိုင်ငံတော်သို့ပေးသွင်းစင်နေခဲ့ပါတယ်။ဒါပြင်ကော်မရှင်အနေနဲ့အင်္ဂလိပ်လိုက်စားမှုတွေကိုတိုက်ဖျက်နေတာဟာတဦးတယောက်ကိုထိခိုက်နေနာစေဖို့မဟုတ်ပဲဆယ်စုနှစ်များစွာအမြင့်တွေကန့်နေတဲ့အင်္ဂလိပ်လိုက်စားမှုစနစ်ဆိုးကိုတိုက်ဖျက်နေခြင်းဖြစ်တယ်လို့ဆိုပါတယ်။ဒီခန်းနာမှာမော်ဘီနယ်ဝန်ကြီးချုပ်ကတော့အင်္ဂလိပ်လိုက်စားမှုတွေကိုလူမှုပတ်ဝန်းကျင်ကလက်မခံတဲ့ယဉ်ကျေးမှုတရက်ပေါ်ပေါလာအောင်ပြုပြင်ဆောင်ရွက်ဖို့လိုအပ်နေတယ်လို့ပြောပါတယ်။လူ့ဘဝစီတရက်တွင်ဖြမတည်တည်သောယဉ်ကျေးမှုထုံးကားလာခြင်းနဲ့အများပြည်ဆိုင်ရာဖြမတည်တည်မှုပြုစုပြုမှားရေးအတွက်အင်္ဂလိပ်လိုက်စားနိုင်သောအခွင့်အရေးနဲ့ပြုမှုများကိုရှော့ချနိုင်မည်စနစ်တရက်အခြေတကျတည်ရှိပြီးလူမှုပတ်ဝန်းကျင်တရက်လုံးတွင်အကြတိလိုက်စားမှုကိုလက်မခံတော့ယဉ်ကျေးမှုတရားဖြစ်လို့လားပြုပြင်ပြောင်းလဲကြရရင်ဘုရားလာပါဒါပင်အခမ်းအနားကိုပေးပို့ထားတဲ့နိုင်ငံတော်တမရရဲ့တဝန်လွှာမှာတော့အကြတိလိုက်စားမှုတွေကိုမနိုင်ရီ3ရက်အပါဝင်ဌာနဆိုင်ရာတွေအရက်ဖက်ဖွဲ့စည်းတွေသတင်းမီဒီယာတွေနဲ့ပြည်သူလူထုအားလုံးတက်ညီလက်ညီပူးပေါင်းတိုက်ဖျက်ကြဖို့တိုက်တွန်းထားတာပါအကြတိလိုက်စားမှုကော်မရှင်ဟာဖွဲ့စည်းပြီးနောက်တင်းတိုင်းအတိုင်းဝန်ကြီးချုပ်အပါဝင်ညွှန်ကြားရေးမှူးချုပ်တွေအထိတရားစွဲဆိုမှုတွေဆောင်ရွက်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်စော်လွင်ထပ်နိုင်ငံရေးပေါ်လူငယ်မျိုးသမီးတွေစိတ်ဝင်စားမှုနှုန်းမြင့်တက်လာတယ်လို့ရန်ကုန်တိုင်း NLD မျိုးသမီးလုပ်ငန်းကော်မတီတာဝန်ရှိသူကပြောပါတယ်ဇေယျချိုင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒါမှအသာလေးဟိုရင်ုံလှုပ်ပိတ်နေပဲပေါ့နော်။မြန်မာနိုင်ငံမှာနိုင်ငံရေးအပြောင်းလဲဖြစ်လာတာတွေနဲ့အတူလူငယ်မျိုးသမီးတွေရဲ့စိတ်ဝင်စားပါဝင်မှုနှုန်းကလည်းမြင့်တက်လာတာပါ။ကျမတန်းသူညီမရဲ့အသိပညာပေးလုပ်ငန်းတွေအကောင်းလာပြီးဖက်ဒရယ်အရေးငင်းငန်းရေးစတဲ့အရေးကိစ္စတွေပေါ့မျိုးသမီးငယ်တွေဟာပိုစိတ်ဝင်စားလာပါတယ်။နိုင်ငံရေးဆွေးနွေးပွဲတွေမှာအမျိုးသမီးတွေပိုပါဝင်လာတဲ့အတွက်စိတ်ဆန်းညှိနှိုင်းတဲ့နေရာတွေမှာပိုပြီးအားကောင်းလာနိုင်မယ်လို့ဂျီဇမာရှိရနေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ Federal နဲ့ကြားမတန်းသူညီမရဲ့အလို့ယုံဆွေးနွေးပွဲမှာ
ရန်ကုန်တိုင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်အမျိုးသမီးလုပ်ငန်းကော်မတီတောင်းရှိသူကပြောပါတယ်မြို့သမီးတွေမှာနှိကင်စိတ်နှူးညံ့တဲ့စိတ်ကြီးရှိရပါတော့အဲ့တော့ကျမတို့မှာဆွေးနွေးထိနိုင်တဲ့နေရာမှာ negotiation လုပ်တဲ့နေရာမှာဟိုကျမတို့မှာ balance နေဖို့လိုတယ်ပေါ့ဟိုဥပမာအဖြစ်ဟို hotline မှာဆွေးနွေးနေမဲ့လူရှိတဲ့အခါမှာဒီမြို့သမီးတွေကလည်းကျမတို့မြို့သမီးတွေကလည်းကျမတို့ရဲ့တချို့ဒီ soft line ကနေပြီးတော့ညှိနှိုင်းတိုင်ပင်ခြင်းအဖြစ်လည်းနိုင်ငံရေးမှာတချို့ effective ဖြစ်တဲ့ဆွေးနွေးနေမှုတွေဖြစ်လာနိုင်တယ်လို့ကျမအနေနဲ့ယူဆပါတယ်နိုင်ငံတကာဆန်တဲ့နိုင်ရှင်တော့မြန်မာနိုင်ငံရဲ့ရေးပါတဲ့နေရာတွေမှာအမျိုးသမီးပါဝင်တဲ့နှုံးဟာနှဲပါနေပါသေးတယ်။ဒါကြောင့်အာဏာရပါတီ NLD ရဲ့အမျိုးသမီးကိုယ်စားလှယ်တွေကိုဖိတ်ကြားပြီးအလို့ယုံဆွေးနွေးပွဲတွေစီစဉ်ပေးနေတာလို့ Forum of Federations အဖွဲ့ဌာနကိုယ်စားလှယ်ကပြောပါရယ်။ပါတီကနေတဆင့်ကြားမတန်းသူညီမရဲ့အလို့တွေကိုပို့လုံးနိုင်ဖို့မျှော်လင့်တယ်လို့လည်းဆိုပါရယ်။ဒီမိုကရေစီလို့ပြောလို့ရှိရင်လူဦးရေ90ရာခိုင်နှုန်းကျော်ရှိတဲ့အမျိုးသမီးကိုခြံထားတယ်ဆိုရင်အဲ့ဒီဒီမိုကရေစီကအဲ့ဒီ Federal စနစ်ကပဲနိုင်ငံရေးစနစ်မဆိုပါပဲအဲ့ဒီနိုင်ငံရေးစနစ်ကဒါအတိပ္ပယ်ရှိတဲ့ပြည်ပြည်ဆုံးတဲ့နိုင်ငံရေးစနစ်ဟုတ်ဖြစ်လာမှာမဟုတ်ပါဘူးကြားမှကြမ်းတမ်းတန်းလူညီများရေးအမျိုးသမီးတွေနိုင်ငံရေးစနစ်ထဲမှာပါဝင်လာနိုင်ရေးအမျိုးသမီးတွေရဲ့နေဆင်ဘဝလူမှုဘဝလူမှုစီးပွားဘဝဒါတွေကိုကောင်းကျိုးပြုနိုင်တဲ့နိုင်ငံရေးစနစ်ဖြစ်လာဖို့ဆိုရင်ကျွန်တော်တို့ကအခုကတည်းကကျွန်တော်တို့ကြိုးပြီးတော့စမ်းသပ်ထားဖို့လိုပါတယ်လှုပ်ဖို့လိုပါတယ်ဥရောပနဲ့အနောက်နိုင်ငံတွေမှာတော့သမ္မတဝန်ကြီးချုပ်စတဲ့အမျိုးသမီးခေါင်းဆောင်တွေကိုပြည်သူတွေကရွေးချယ်တင်မြှောက်တာတွေအားကောင်းနေပါတယ်။မြန်မာနိုင်ငံမှာလည်းဒေါ်အောင်ဆန်းစုကြည်ခေါင်းဆောင်ဖြစ်လာတာဟာအမျိုးသမီးတွေအတွက်နိုင်ငံရေးပေါ်စိတ်ဝင်စားဖို့ဆွဲဆောင်မှုဖြစ်ခဲ့ပါတယ်။ဒါပေမဲ့ဘာသာရေးလူမှုရေးကန့်သတ်ချက်တွေကတော့အမျိုးသမီးတွေရှေ့တန်းထွက်ဖို့အတားအဆီးဖြစ်နေစေပါပဲ။ကျွန်တော်ကဇေယချမ်းကြီးပါအစိုးရအနေနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရခိုင်နဲ့ရှမ်းမြောက်လုံခြုံရေးကိစ္စတွေကိုကာလုံအစည်းအဝေးအမြန်ခေါ်ပြီးဆောင်ရွက်တင်တယ်လို့တပ်မတော်သားတအူးကပြောဆိုလိုက်ပါတယ်။ဦးဆိုင်တန်းနိုင်အပါအဝင်ကိုစလေ145ဦးတင်သွင်းထားတဲ့ဒုတိယအကြိမ်ဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြမ်းပေါ်ပူးပေါင်းကော်မတီရဲ့အစီရင်ခံစာကိုဒီဇင်ဘာလ9ရက်နေ့ပြည်တော်စုထွက်တော်မှာဆွေးနွေးကြရမှာအခုလိုပြောဆိုခဲ့တာပါ။ရခိုင်ပြည်နယ်အတွင်းမှာအာဆာနဲ့ AA တို့ရဲ့တိုက်ခိုက်မှုတွေရှမ်းပြည်မြောက်ပိုင်းဒေသမှာ TNLA, MNDAA, AA တို့ရဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်လို့ကာလုံခေါ်ယူပြီးအကြမ်းဖက်တောင်းကျမ်းသူတွေအဖြစ်တရားဝင်ကြေညာတင်တယ်လို့မြို့ရွာတွေအတွင်းဝင်ရောက်လာတဲ့တောင်းကျမ်းသူတွေနဲ့အဖြစ်သမားတွေကိုဖော်ထုတ်ဖို့ဖျက်သိမ်းထားတဲ့အစဉ်ဥပဒေနဲ့လုံခြုံရေးဆိုင်ရာကန့်သတ်ချက်တွေကိုပြန်လည်ဖော်ဆောင်ပေးတင်တယ်လို့ပြောပါတယ်။တိုင်းဒေသကြီးတစ်ခုပဲဖြစ်ဖြစ်ပြည်နယ်တစ်ခုပဲဖြစ်ဖြစ်မလုံခြုံရင်ဒါမှမဟုတ်မကွယ်နိုင်ရင်ဒီမိုကရေစီဖက်ဒရယ်စနစ်ဖော်ဆောင်မှုကိုနှောင့်နှေးစေတာကြောင့်နိုင်ငံတော်အရေးကိစ္စတွေအတွက်နှစ်လတစ်ချိန်ကာလုံစည်းဝေးခေါ်တင်တယ်လို့ဆိုပါရခင်ဗျာ။ထိုင်းအာဏာပိုင်တွေကဖမ်းဆီးထိန်းသိမ်းခဲ့တဲ့ AA ရခိုင်တပ်မတော်စေဦးစည်းချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ဇနီးနဲ့တာသမီတွေကိုပြည်နှစ်နဲ့မပေးရသေးဘဲဘန်ကောက်လာဝကအချုပ်ခန်းကိုခေါ်ဆောင်လာပြီးလိုအပ်တဲ့စစ်ဆေးမင်းမြတ်မှုတွေဆက်လက်လုပ်ဆောင်နေတယ်လို့ Channel 18 Thai TV သတင်းမှဖော်ပြပါရ။AA စီဦးစီးချုပ်ရဲ့ဇနီးဖြစ်သူမတ်နှင်းစာဖြူတမီစောပြည့်ရှင်တာရက်လင်းဆန်တို့ရဲ့နိုင်ငံကူးလက်မှတ်တွေကိုမြန်မာအာဏာပိုင်တွေကရုပ်သိမ်းလိုက်တာကြောင့်သူတို့ကိုထိုင်းနိုင်ငံနဲ့တရားမဝင်ဝင်ရောက်နေထိုင်မှုနဲ့ချင်းမိုင်လာဝကရဲတပ်ဖွဲ့ကပြီးခဲ့တဲ့ဒီဇင်ဘာ4ရက်နေ့ကဖမ်းဆီးခဲ့တာပါအဲ့ဒီနောက်သူတို့တာမီကိုမြန်မာနယ်စပ်ချင်းရိုင်ခရိုင်ကိုရဟတ်ရင်နဲ့ခေါ်ဆောင်လာပြီးမြန်မာအာဏာပိုင်တွေလက်ထဲပြန်အပ်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်လောလောဆယ်သူတို့မိသားစုကိုဘန်ကောက်ကိုခေါ်ဆောင်လာပြီးထိုင်းလာဝကရုံးချုပ်အချုပ်ခန်းမှာထိန်းသိမ်းထားကြောင်းသူတို့မိသားစုဟာတက်ဆိုင်ရာနိုင်ငံကအလိုရှိနေတဲ့သူဟုတ်မဟုတ်စစ်ဆေးမင်းမြတ်နေတယ်လို့ထိုင်းတူရဲချုပ်ကပြောသွားပါတယ်ခင်ဗျာ
wa tong taung tu ji do de pyong pyong saing pi do wa tong taung tu ji do de pyong pyong a pen ji bo ga saing a twat do bo ga wa me ma ho tong yin sia a ti pye ma te cha me ma ho tong yin sia a ti pye ma te cha โตปี้รอมูเวซะจอตะกองกายเซทัวเซตอกจองนี่ยัมเฮทีซวนแทเตกุกุยซองทาเลนจิงเลนทากุกุยซองทาเลนจิงเลนทา ဒီကားတွေနဲ့အတူကုံဆုံးသွားတဲ့အားရုံတွေကိုပြန်လည်ဖြည့်ဆည်းပေးဖို့မော်ရီယာမင်4ဒေသွားတွေရဲ့အချိန်နဲ့စီဖြစ်စေဖို့ဘိုကဲကာလာဆိုနေကြတဲ့မှာအမြဲတို့ကြတက်ကြွနေသေးတာမော်ရီယာမင်4ပြေဆက်အောင်ရင်တော့ဆိုရကောင်းတဲ့အတွက်အရှိမဖြစ်အားစေမော်ရီယာမင်4ညနေနေ့ထိတိုးဝင်သွားလဲပြန်လည်ဖြည့်ဆည်းပေးပြီးဂျီလီလက်ဆန်စီကမော်ရီယာမင်4ပြီးခဲ့တဲ့နှစ်ပေါင်း20အတွင်းမြန်မာနို
န်ဘုံမြို့အခြေစိုက်အဖွဲ့ကထုတ်ပြန်လိုက်တဲ့2020ခုနှစ်အတွက်ကမ္ဘာရာသီဥတုအန္တရာယ်အညွှန်းငိမ့်အစီရင်ခံစာမှာဖော်ပြထားတာပါ1996ခုနှစ်ကနေ2018ခုနှစ်အထိနှစ်ပေါင်း20အတွင်းကာရေဘီယံကျွန်းနိုင်ငံတစ်ခုဖြစ်တဲ့ပွာတာရီကိုနိုင်ငံဟာရာသီဥတုဒဏ်ကိုအများဆုံးခံခဲ့ရပြီးမြန်မာနိုင်ငံကတော့ဒုတိယအဆိုးရွားဆုံးခံခဲ့ရတာဖြစ်ပါတယ်။ဒါတွေဟာနိုင်ငံတွေမှာဖြစ်ခဲ့တဲ့ထူးခြားကြီးကျယ်တဲ့ရာသီဥတုဖြစ်စဉ်တွေရဲ့နောက်ဆက်တွဲကြောင့်ဖြစ်လာတာလို့ဆိုပါတယ်။ပွာတာရီကိုနိုင်ငံမှာ2018ခုနှစ်ကမာရီယာဟာဟာရီကိန်းမုန်တိုင်း2004ခုနှစ်ကဟာရီကိန်းမုန်တိုင်းဂျင်းနီနဲ့2016ခုနှစ်မှာဟာရီကိန်းဆန်ဒီတို့ဟာဟေတီနိုင်ငံကိုဝင်ရောက်ခဲ့ကြပြီးမြန်မာနိုင်ငံကတော့2008ခုနှစ်ကဆိုင်ကလုန်းမုန်တိုင်းနာဂစ်ကြောင့်အပြင်းအထန်ထိခိုက်ခဲ့ရပါတယ်။ဒီနှစ်ပေါင်း20အတွင်းမြန်မာနိုင်ငံမှာရာသီဥတုဘေးအန္တရာယ်55ကြိမ်ကျုံခဲ့ရပြီးဆုံးရှုံးမှုတန်ဖိုးကအမေရိကန်ဒေါ်လာတန်ပေါင်း1630ကျော်ရှိတယ်လို့သိရပါတယ်ခင်ဗျာ။ဒီဇင်ဘာလအစောပိုင်းကစလို့ရန်ကုန်တိုင်းဒေသကြီးအပေါင်းအဝင်တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာအပူချိန်တွေတိတိတတ်တာလျော့နေကြဆင်းလာခဲ့ပါတယ်။တင်းတင်းစောကတင်ဆက်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီဇင်ဘာလအစပိုင်းကစလို့မြန်မာနိုင်ငံရဲ့အပူချိန်ကတိတိကျကျကိုရော့လာပြီးတော့အေးရက်ကလည်းတိတိကျကျကိုပိုကဲလာပါတယ်မြန်မာနိုင်ငံရဲ့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မှာဆိုလို့ရှိရင်လည်းအပူချိန်တွေကတော်တော်လေးကိုရော့ကျနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့နယ်မှာဆိုလို့ရှိရင်တော့ 0 degree centigrade ထိကိုအပူချိန်တွေကကျဆင်းနေပါတယ်ရန်ကုန်မြို့မှာဆိုလို့ရှိရင်လည်းအရင်တုန်းကမနက်ပိုင်းဆိုလို့ရှိရင်တော့28 degree centigrade လောက်ထိအပူချိန်ရှိနေရနေပေါ့နေကမှဆိုလို့ရှိရင်တော့30 degree centigrade လောက်ထိကိုအပူချိန်ရှိနေတဲ့ရန်ကုန်မြို့မှာဆိုလို့ရှိရင်တော့အခုဒီဇင်ဘာလအပိုင်းမှာဆိုလို့ရှိရင်တချို့မြို့နယ်တွေမှာ73 degree centigrade လောက်ထိကိုအပူချိန်တွေကကျဆင်းနေတာကိုတွေ့မြင်မှာဖြစ်ပါတယ်အေးတယ်ညဘက်ကျရင်အဲ့လိုမရဘူးဒီမအေးတာတော်တော်ကြာပါပြီ3ငွေမြောက်တော့ရှိပြီထင်တယ်ရင်တော့မအေးအေးတော့လည်းတော်တော်အေးတယ်။ခမင်းနေဟင်းနေချက်စားပြီးတော့အေးသွားရင်မစားနိုင်။ညာဘက်ဆိုလို့ရှင်30အောက်တောင်ရောက်မယ်ထင်တယ်။တော်တော်အေးတယ်ကွာ။ဟုတ်တယ်ကွာမအေးတာကြာတယ်။ကျွန်တော်သိသလောက်ဆိုလို့ရှင်5နှစ်လောက်တော့ရှိဒီလောက်မအေးတာပေါ့။အဓိကရာသီဥတုအေးလာပြီဆိုလို့ရှင်ကျန်းမာရေးလိုက်ဆောင်မှုတစ်ခုတော့ရှိတင်တော့မနက်ပိုင်းပဲဖြစ်ဖြစ်ဒါမှမဟုတ်ညနေပိုင်းပဲဖြစ်ဖြစ်ဒီရာသီဥတုအပြောင်းလဲမှာဆိုရင်ဒီတုတ်ကွေးတို့အဖျားတို့ဝင်လာနိုင်တယ်ပေါ့။အဲ့ကလေးတွေလည်းအဲ့လိုပဲကလေးတွေလည်းဒီကျန်းမာရေးနှွေးထွေးထားတင်တော့အခုလိုအေးအေးကြဲဒီပူနေတဲ့အချိန်ကာလမှာဆိုလို့ရှိရင်တော့ဒီအများပြည်တွေနဲ့ကျန်းမာရေးကိုအဓိကကလေးဆိုင်မှာတူပြီးတော့ရာသီအပူကျန်းမာဖြစ်တဲ့အေးအေးမိတဲ့ယောဂါတွေကိုလည်းသတိထားမှာဖြစ်ပါတယ်။အထူးသဖြင့်တော့ခလေးတငယ်တွေနှလုံးယောဂါရှိတဲ့သူတွေတကြီးရွယ်တွေကအဓိကသတိထားမှာပဲဖြစ်ပါတယ်။ဒီမိုးလေဝသနဲ့ဇလားပေရာသူချမှုဦးစီးဌာနရဲ့ထုတ်ပြန်ထားတဲ့သတင်းတွေရဆိုလို့ရှိရင်တော့ဒီရန်ကုန်မြို့မှာဆိုလို့ရှိရင်နောက်ထပ်2ရက်3ရက်လောက်ထိအေးအေးကဆက်ပြီးတော့ပူနေဦးမယ်လို့ထုတ်ပြန်ကြေညာထားတာလည်းရှိပါတယ်။ဒီဟာမှာတော့ကျွန်တော်ကဒီခုနကဒီအခြေခံယောဂရှိတဲ့လူပေါ့နော်။ဒီမှာတွေးလို့စီချိုနှလုံးယောဂရှိတဲ့လူကဒီအေးအေးတန်ကြောင့်တို့ကဒီရုပ်တရက်နှလုံးတိုက်ထိခိုက်ပြီးတော့အသက်တည်ဆုံးနိုင်ရှိတတ်ပါလေ။နွေထွေးနေတင်တယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ဒီအေးတဲ့အချိန်မှာဆိုရင်ဒီတွေးတိုးကပုံပြီးတိုးလာနိုင်တဲ့အခြေအနေရှိတဲ့ကြောင့်မလို့နှလုံးကပိုလို့လောက်ပါပါလေ။အဲ့ဒီအတွက်ကြောင့်မို့နှလုံးရုပ်တရက်တိုက်ခိုက်တာခံရတာရှိပါလေ။အသက်ရွယ်ကြီးတဲ့လူတွေခလေးတွေအနေနဲ့ကဒီရေချိုးတဲ့အခါမှာသတိထားစေချင်ပါဒါတစ်ပတ်နှစ်ကြိမ်သုံးကြိမ်အဲ့လောက်ပဲကျွန်တော်ချိုးတင်တာပေါ့နော်ချိုးမယ်ဆိုတော့မနေ့ဒီ10နိုင်17နိုင်မှာချိုးဖို့တင်တယ်ပြီးလို့ရှိရင်ဒီကျွန်တော်တို့ရင်သွေးနဲ့ချိုးတာပိုကောင်းတယ်ပေါ့ပြီးရင်ဒီဝါလှုံတာတော့ပါပေါ့နော်
မိုးလေဝသားနဲ့ဇလားပိုင်းတိုင်းကြောင့်မှဥတည်တံကထုတ်ပြန်ထားတယ်ညအပူထူးကြတဲ့ညအပူချိန်အစင်းတွေကိုပြောပြရမယ်ဆိုရင်တော့နမ်ဆန်မြို့မှာဆိုလို့ရှိရင်တော့၃ဒီဂရီစင်တီဂရိတ်ဟဲဟိုးမိုင်းယံမြို့မှာဆိုလို့ရှိရင်၄ဒီဂရီစင်တီဂရိတ်ပူတာအို၅ရှိုးမိုးကုန်းမှာဆို၃ဒီဂရီစင်တီဂရိတ်တီဘောကြောင့်မဲလွန်လင်းမြို့မှာဆိုရင်၄ဒီဂရီစင်တီဂရိတ်၊ဟာခါမြို့မှာဆိုရင်တော့၅ဒီဂရီစင်တီဂရိတ်၊တီဘောကြောင့်မဲလွန်လင်းမြို့မှာဆိုရင်၄ဒီဂရီစင်တီဂရိတ်၊ရောင်ရွှေကြိုက်တုံ၊တီကျိန်ပြည်ဦးမြို့မှာဆိုလို့ရှိရင်နောက်ထပ်၂ရက်လောက်ရှိကိုအေးအေးတွေကထပ်ပြီးတော့ပိုနေဦးမယ်လို့မိုးလေဝသနဲ့ဇလားဗီဒန်ကြောင့်မှဥတည်တံကခန့်မှန်းထုတ်ပြန်ထားပါတယ်။ကျွန်မကတော့တင်းတင်းကြော
ကဘာတဝိုင်းကကျွမ်းကျင်သူတွေရဲ့လမ်းညွှန်ကွန်ရက်ဖြစ်တဲ့အင်တာနေရှင်းရဲ့စစ်တမ်းကိုအခြေခံပြီးဖော့မကစင်းကထုတ်ပြန်ရေးသားလိုက်တာပါ။ကဘာမျိုးကြီးပေါင်း80နှစ်မျိုးကိုကဘာတဝိုင်းကကျွမ်းကျင်သူပေါင်း1000ကျော်ရဲ့မဲနဲ့အကဲဖြတ်ခဲ့တာဖြစ်ပြီးရန်ကုန်ဟာအရှရဲ့တမျိုးလဲသောအစိုးရဆုံးမြို့ဖြစ်ပါဝင်လာတာဖြစ်ပါတယ်။ငွေရေးကြေးအင်အားတွေနဲ့နေထိုင်မှုဈေးစတဲ
ဒီနေ့ထိုင်ဖို့မကောင်းဆုံးကတော့ကိုဝိမျိုးဖြစ်ပြီးသူ့နောက်မှာယောမမီလန်ပဲရစ်ဆန်ဖရန်စစ္စကိုရိုးနယ်အတူမြန်မာကနောက်ဆုံးမှရှိနေပါတယ်အကောင်းဘက်ကကြည့်မယ်ဆိုရင်တော့ရန်ကုန်မြို့ကဒေသခံတွေဟာကမ္ဘာပေါ်မှာအဖို့ရုံဆုံးသူတွေထဲမှာပါတယ်လို့ဆိုထားပါတယ်ခင်ဗျာ စကိုင်းတိုင်းဒေသကြီးဘူးတလင်မြို့နယ်လွှဲတဲ့ကျေးရွာအုပ်စုမြောက်တောကြီးကျေးရွာနီညောင်မင်ကြီးတော်တိုက်မှာဒီဇင်ဘာလ9ရက်နေ့နေ့လယ်ပိုင်းကတားမိနှစ်ဦးကိုတတ်သွားသူကို36နှစ်အရွယ်ဖမ်းဆီးမိခဲ့ပြီလို့သိရပါတယ်အသက်ခံရသူတွေကတော့မဲ့ဤတန်36နှစ်နဲ့တမိဖြစ်သူမဲ့ဤတန်နာထွန်းနှစ်နှစ်ရှစ်လတို့ပဲဖြစ်ပါတယ်ကျူးလွန်သူဦးလာမင်းဟာတေဆုံးသူမဲ့ဤတန်ရဲ့ဖခင်ဖြစ်သ
ထွန်သွားကြောင်းနဲ့ရိုက်တက်ပြီးတဲ့နောက်တမိဖြစ်သူကိုနှုတ်ပိတ်တဲ့အနေနဲ့ထပ်မံရိုက်တက်ခဲ့တယ်လို့စစ်ဆေးပေါ်ပေါက်ခဲ့ပါတယ်ခင်ဗျာတရားမဝင်ကုန်စည်ဝင်ရောက်မှုကိုအမြင့်ပြတ်တိုက်ဖြတ်ဖို့ဆိုတာယာနှုံးမြေမအောင်မြင်နိုင်ဘူးလို့စီးပွားရေးလုပ်ငန်းရှင်တွေကထောက်ပြလိုက်ပါတယ်စိုးမိုးအောင်ကသတင်းပေးပို့ထားပါတယ်ခင်ဗျာတရားမဝင်ကုန်စည်ဝင်ရောက်မှုကိုအမြင့်
နိုင်ငံတော်အတွက်ရည်တင်ရတဲ့အခွင့်အရေးတိုးတက်ဖို့အငဲစားဒေသနဲ့လက်စားလုပ်ငန်းတွေကိုအကာအကွယ်ပေးဖို့လက်ပေးလိုက်ယူတာကိုကာကွယ်ဖို့စတဲ့ရည်ရွယ်ချက်တွေနဲ့ဆောင်ရွက်နေတာပါတရားမဝင်ကုန်စည်စီစဉ်မှုတွေဟာနိုင်ငံရေးကိတွေကနေလာလာများပြီးနိုင်ငံရေးအခွင့်အရေးရဖို့မလုပ်လို့မရဘူးလို့မြန်မာနိုင်ငံစားလို့ရေးဆိုင်ရာလုပ်ငန်းရှင်များတင်ကြွကြွပါတယ် ยังไม่ตรงนี้ก็ตาที่ก็ก็มาไอ้มาตาที่เนี่ยมาย้ายชื่อเราคณะโดยที่เตรียมองค์กรเนี่ยว่าเนื้อสัตว์ဖြစ်အောင်အဲ့မှာတာပြည့်ရဲ့အပွင့်ကြီးပါလားရွှေကြီးရလဲတကယ်စီးကြိုင်းလိုက်တာဘူးလေတာဝန်ရှိတဲ့တာဝန်ကြရဝင်တိုင်းเนี่ยလဲစီးကြိုင်းလိုက်တာဘူးလေမဟုတ်ခါခဏတော့ပြောတယ်နေဆက်ဝင်မအောင်ပုံစံနေရမယ်လို့ဝင်ရအောင်လဲတာပြည့်ကိုတော့ခက်ခဲတဲ့အတွက်ပြောင်းတာပြည့်ကောင်းမယ်လို့
တရားဝင်ရောတရားဝင်ကုန်စည်စစ်မှုတွေရရှိနေကြပဲလို့တရုတ်နယ်စပ်ကကုန်တွေတွေကဆိုပါတယ်နယ်စပ်တွေဖြစ်တဲ့အတွက်တရားဥပဒေစိုးမိုးမှုရှိတာကြောင့်တရားဝင်ကုန်တွေမှုတိုက်ပြဖို့ကခက်ခဲနေမယ်လို့လည်းမူကြစံစားပါတင်းကဆိုပါတယ်တရုတ်နယ်မြန်မာနယ်ဒီလမ်းကြောင်းလျှောက်ကလည်းရှိရီဟိုမွန်ဂိုလန်နေရာလေအများကြီးရှိရလေဟုတ်အဲ့လိုမျိုးကြည့်ရင်ဖွဲ့စည်းရေးဒီဘာတွေရောဟိုတဲနေကြတော့ဟ
ဒီလိုလောက်မှာခက်ခဲတဲ့ကိုယ့်အတိတ်အနေရောမှာမကြည့်အောင်နေကြတဲ့အချိန်မျိုးတရားဥပဒေစုံမှုမှာမရှိတာအဲ့တဘောဖြစ်နေတော့တရားဝင်ကုန်စည်ဝင်ရောက်မှုတွေကိုတရားဝင်ဖြစ်အောင်တစ်ဖက်အစိုးရချင်းညှိနှိုင်းလှုံ့ဆော်မှုလိုတယ်လို့တစ်ဖက်နိုင်ငံရဲ့တရားဝင်ကုန်စည်တင်ပို့မှုကိုလည်းမြန်မာနိုင်ငံဥပဒေနဲ့အညီတားဆီးညှိနှိုင်းတာတွေလုပ်ဖို့လိုတယ်လို့စံကုန်တဲ့အူကဆိုပါတယ်အခုမှ
တရားမဝင်ကုန်သတ်မှုတွေဝင်ရောက်တာကိုဒါစီဖို့ကော်မတီအနေနဲ့
တိုင်းရာကြီးနဲ့ပြည်နယ်တွေမှာတရားဝင်ကုန်သွယ်မှုဒါစီထိန်းချုပ်ရေးအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ဖို့နဲ့တရားဝင်ကုန်သွယ်တာကိုထိန်းချုပ်တဲ့အခါစုပေးတံမေးစနစ်တွေကျင့်သုံးသွားမယ်လို့လဲဆိုပါတယ်ကျွန်တော်ကဆုမှုအောင်ပါ ကနေထုတ်လွှင့်ပြသနေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေစီးပွားရေးနဲ့လူမျိုးရေးသတင်းတွေတိုင်းရင်းသားရေးရာသတင်းတွေမြို့ပညာနဲ့အခါသတင်းစောင့်ရဲ့နောက်ဆုံးရသတင်းတွေကို DBB ရဲ့ဝက်ဘ်ဆိုက်စာမျက်နှာ Facebook စာမျက်နှာနဲ့ YouTube တို့မှာလည်းအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ် ရန်ကုန်တိုင်းဒေသကြီးထိုင်သာမြို့နယ်က FMI City ဝင်းထဲမှာအုပ်ချုပ်ရေးအဖွဲ့ဝင် 4 ဦးနဲ့ရဲတအူးကိုဒီဇင်ဘာလ 10 ရက်နေ့ကရိုက်နှက်ခဲ့တဲ့တရုတ်နိုင်ငံသား 9 ဦးကိုညာရင်းချင်းအာမခံပေးလိုက်တယ်လို့ထိုင်သာမြို့နယ်ရဲစခန်းကရဲမှုခင်စော်က DBB ကိုဒီဇင်ဘာလ 9 ရက်နေ့မှာပြောပါတယ်အာမခံပေးလိုက်ပေမဲ့လည်းလာဝကဥပဒေဒီဇယ်ဥပဒေတွေအရဆက်လက်ရေးယူသွားမယ်လို့သူကပြောပါတယ်ဒီဇင်ဘာလ 10 ရက်နေ့ညပိုင်းကတရုတ်နိုင်ငံသားတွေရဲ့ကားဟာ FMI အင်ယာဝင်းထဲကနေတလုံးရှိမှာပိတ်ရထားတဲ့အတွက် လမ်းသွားလမ်းလာတွေအစီအမပြေမှုဆိုတဲ့ကိစ္စကနေပြောဆိုရမှာအော်ဟစ်စုပူလာတဲ့အတွက်တွားရောက်တားမြစ်တဲ့ယာယီမှုနဲ့ရဲဝင်တပ်တွေကိုရိုက်နှက်ခဲ့တာဖြစ်တယ်လို့မျက်မြင်သက်သေတွေကပြောပါတယ်လက်ရှိမှာတော့ကျူးလွန်သူတရုတ်နိုင်ငံသား 9 ဦးကိုတာဝန်ထမ်းဆောင်နေတဲ့ပြည်သူ့ဝန်ထမ်းတွေကိုတာမန်နာကျင်စိမ်မှုအပေးကူညီမှုရာဇသက်ကြီးပုံမှန်နဲ့အမှုဖွင့်ထားပြီးအာမခံပေးလို့ရတဲ့အမှုဖြစ်တဲ့အတွက်အာမခံပေးလိုက်တာလို့ရဲမှုခင်စော်ကပြောပါတယ် တရုတ်နိုင်ငံသားတွေဟာသက်ဆိုင်ရာနယ်မြေကရဲနဲ့အုပ်ချုပ်ရေးမှုတွေကိုရိုက်နှက်ခဲ့တဲ့အမှုဖြစ်စဉ်ဟာလူမှုကွန်ရက်စာမျက်နှာမှာဝေဖန်မှုများပြခဲ့ပြီးဒီတရုတ်နိုင်ငံသားတွေကိုတီးဆဲဥပဒေအရနေထိုင်ခြင်းရှိမရှိကိုတေချာစီးဆစ်ပေးဖို့လဲရက်ွက်နေပြည်သူတွေကတောင်းဆိုနေပါတယ်ခင်ဗျာပြပသွားရောက်လုံလောက်ကင်သူတွေများလာတာကြောင့်မွန်ရိုးရအထက်ချုပ်လုပ်ငန်းတွေမှာအလုံသမားရှားပါး
마 도야 로로 가이 무리 저 모유가 태조 롱간 뒤마 로드마 사바레 뼈드나 고 인 사인 야레 로 롱간 신 뒤가 뼈바레 태조 가 드로 미미아 드로 가 리 고 비 뒤에 마 드로 가 못 놓고 나인간 자 베 드로 쏘아 자 라 미아 레 보 바 비 레 라사 가 또 외 럭 과 리 마 9000 메 호 마 가 1000 조 롱 야 레 보 노 드로 드로 쯧 비 드로 가 쏘아 자 레 보 아마 소 레 우마 떼 마 과 우 고마 드로 야 옴 비사 카 네 바 카 드로 아사 제 네 ပါနဲ့တွက်ပြီးတော့လည်းတိတ်မကွာဘူးကျွန်တော်တို့ဒီမှာနေငယ်ဆိုရင်လည်းဥမာပေါ့စံပိုးပေးတယ်ဒီနေရာတွေပေါ့နော်ကျွန်တော်ကအခန်းနေအလုပ်ပေးတယ်ဒါတို့မှသူကမနေကြဘူးဒါအဓိကထဲချုပ်ကအခက်ခဲဆုံးလို့ဥမာပဲထဲချုပ်ခက်ခဲတယ်အခုကမွေရွာထဲချုပ်လုပ်ငန်းတွေမှာလုံတမားတွေကိုကျွမ်းကျင်မှုပေါ်မူတီးပြီးတဝူကြက်9000ကနေ1000ထိပေးထားပေမဲ့အလုံတမားမမြဲတဲ့ပြဿနာကိုရင်ဆိုင်နေကြတာပ
ဟုတ်ကဲ့တုံလီလာလောက်ပဲအများဆုံး၅လောက်ပဲအဲ့ဒါဆိုရင်အလုတ်တက်လာတဲ့ခါကျရင်တော့ဘူးပြောစကားတိတ်နာမထောင်တော့အဲယုံမလီဖက်ခဲရှိတယ်သူကအလုတ်တမအမညာပဲဒါဒါလေးပြဿနာတမျိုးပေါ့ဟုတ်ဒါပေမဲ့မွေးဝထဲချုပ်လုပ်ငန်းတွေဟာဈေးကွက်ရရှိရအတွက်မနေ့ကျိုးပန်းနေရာတွေအတွက်ကြောင့်လုံတမားတွေကိုဈေးပို့ပေးဖို့အခက်အခဲရှိနေပါတယ် မော်ဘီနယ်ဆွာဖွဲ့ကတော့2016ခုနှစ်ကနေ2019ခုနှစ်အထိအန်ဂျီအိုအန်ဂျီအိုနဲ့ပူးပေါင်းပြီးတပ်မွေးအောင်ကြောင့်တင်နန်းတွေကိုပြည်နယ်တော်မှာဖွင့်လှစ်တင်ကြားပေးထားပါတယ်အဲ့ဒီထက်ကနေအလို့သမားချောက်ထောင်နီးပါးကိုမွေးထုတ်ပေးထားတယ်လို့ဆိုထားပါတယ်ကျွန်တော်ဇော်လွင်ထွတ်ပါရခိုင်ပြည်နယ်စစ်တွေမြို့နေရာအချို့တွေမှာရဲတပ်ဖွဲ့ဝင်တွေကဒီဇင်ဘာလ10ရက်နေ့ညပိုင်းကစလို့လမ်း
ဒီဘီဘီရဲ့ဝက်ဘ်ဆိုက်မှာဒီခုနကဒီအခြေခံရောဂါရှိတဲ့လူပေါ့နော်။ဒီမှာသွေးရိုးစီးကြောတော့လမ်းဘေးနားကွာစုံနဲ့တခြားနေရာတချို့တွေမှာလုံခြုံရေးရက်တက်ဘက်ဝင်တွေအများပြားချထားပြီးကားဝင်ထွက်နဲ့ဆိုင်ကယ်ဝင်ထွက်တွေကိုပိတ်ဆို့ရှာဖွေတာတွေမေးမြန်းတာတွေလှုပ်ဆောင်နေတာပါ။
디 체인에 빠뜨려 미미야야마 롱종이 사용해내 묘내무가 롱종이 야 롱사우나 피비 시트리마 예지레 란송 란과리마 시세무레고 다원야 뾰로야라루 뾰바레크냐 우브레리 피에서움시디레드에쉐보호제괴가운테포야마 아케케리시니레루 양고나이쉐롱간시미아띵가 뾰바레 띵띵서 드린뾰부타바레크냐 나잉에드가제괴티바유에비아카운테포니레쉐보호제괴하 ဥပဒေတွေမပြည့်စုံသေးတာကြောင့်အကောင့်ထဲပေါ်လာဖို့အခက်အခဲတွေရှိနေတာပါရွှေကိုနိုင်ငံခြားဈေးကွက်အထိရောင်းဝယ်လုပ်နိုင်မှုဆိုရင်ဘဏ်တွေကတဆင့်ထုတ်ရောင်းပေးလို့ရနိုင်မှသာရွှေဘဟုဈေးကွက်ရဲ့လုပ်ငန်းတွေမြန်ဆန်နိုင်မှာဖြစ်ပါတယ်အဲ့ဒီလိုဘဏ်တွေကနေရွှေရောင်းဝယ်တွေလုပ်ပေးနိုင်မှုအတွက်ဥပဒေတွေမပြည့်စုံသေးဘူးလို့ရန်ကုန်တိုင်းရွှေလုပ်ငန်းရှင်အသင်းကတာဝန်ရှိသ
ဒီကနေ့ကျွန်တော်တို့ကတစ်ဆက်ပြန်ပြီးတော့ရောင်းတာဝယ်တာတို့ပြန်ပေါက်တာတို့အဲ့လောက်ထူအောင်လုပ်နိုင်တဲ့အဆင့်ကူတွေအတူပြီးတော့လုပ်ပြရပါမယ်ခင်ဗျာအဲ့ဒီအဆင့်ကြတော့ကျွန်တော်တို့ဒီမှာလုပ်လို့မရပါဘူးအဲအဲ့ဒါလည်းကျွန်တော်အခက်အခဲတစ်ခုပေါ့ရွှေကိုကျွန်တော်လက်ထဲမှာကင်ပြီးတော့မှဒီရွှေဘိုဈေးကွက်ဆိုတာလည်းအကောက်ထဲပေါ်လို့ရအောင်မှာကျွန်တော်တို့လက်ထဲမှာရွှေကိ
ဒီစာချုပ်စာညွှန်းကိုလည်းနိုင်ငံတော်ကတည်တည်ကြကြတတ်မှတ်ပေးဖို့လိုအပ်သေးတယ်လို့ရွှေလုံငန်းရှင်တွေကပြောပါတယ်။ရွှေဘိုဟိုဈေးကွက်ကအကောင့်ထယ်ဖော်နေစေကာလဖြစ်လို့အောင်မြင်မှုကတော့ပြောဖို့ခက်နေသေးတယ်လို့ရွှေလုံငန်းရှင်တွေကဆိုပါတယ်။ရွှေဘိုဈေးကနံပါတ်လို့ဟိုပြောရမှာဆိုတော့ပေါ်ဆောင်စေကာလဆိုတော့ဝေဖန်တိုင်းချဖို့တော့ဟိုခက်ပါသေးတယ်။ဟုတ်ကဲ့ကျွန်တော်နိုင်ငံအ
ပြည်ပဝင်ငွေတရားဝင်ရဖို့ရွှေဘိုဈေးကွက်အကောင့်ထဲပေါ်ဖို့လိုအပ်နေတယ်လို့ရွှေလုံငန်းရှင်တွေကဆိုပါတယ်ရွှေဘိုဈေးကွက်ကိုရန်ကုန်မန္တလေးနဲ့နေပြည်တော်မှာအကောင့်ထဲပေါ်ဖို့လှူဆောင်နေတာဖြစ်ပြီး 2019ခုနှစ်အကုန်ပိုင်းမှာအကောင့်ထဲပေါ်ဖို့ရည်မှန်းထားပေမဲ့လက်ရှိအချိန်ထိဖွင့်လှစ်နိုင်ခြင်းမရှိသေးပါဘူးကျွန်မသင်းသင်းဆိုပါ ဒီဇင်ဘာလ9ရက်နေ့မှာကြာရောက်တဲ့ပြည်ပစိုင်းရာအဂရိလိုက်စားမှုတိုက်ဖြတ်ရေးနေ့အခမ်းအနားကိုစကိုင်းတိုင်းဒေသကြီးမုံရွာမြို့မြတ်တလာခမ်းမမှာကျင်းပခဲ့ပါတယ်ဒီအခမ်းအနားကိုတိုင်းနယ်ပြည်နယ်အားလုံးမှာတပြိုင်နက်တည်းပြုလုပ်နေကြတာဖြစ်ပြီးနိုင်ငံတော်သမ္မတကပေးပို့တဲ့တဝန်လာကိုလည်းဝင်ကြီးချုပ်ကဖတ်ကြားခဲ့ပါတယ်နိုင်ငံတော်တဝန်လုံးမှာတစိုးလက်ဆောင်ယူခြင်းပေးခြ
ကျားစာပေါင်း 8982 ဆောင်လက်ခံရရှိခဲ့ကာ အမှုပေါင်း 89 မှုလူဦးရေ 82 ဦးကိုတရားစွဲဆိုခဲ့ပြီး GGS ကုမ္ပဏီထံကနေကမ်းလွန်သဘာဝတန်းငွေပုံငွေကျပ် 9848 တန်းကျော်ကိုနိုင်ငံတော်ကိုပေးသွင်းစေနိုင်ခဲ့တယ်လို့ကော်မရှင်အဖွဲ့ဝင်ဦးအောင်တန်းမြင့်ကပြောဆိုခဲ့ပါတယ်ခင်ဗျာ စကိုင်းတိုင်းမော်လူမျိုးအခြေခံပညာထက်တန်းကျောင်းမှာဗိုလ်ချုပ်အောင်ဆန်းကျေးရွတ်ထုကိုစိုက်ထူထားရှိခဲ့ပါတယ်ဒီသတင်းကိုတော့စစမော်ကပြပို့ထားပါတယ်ခင်ဗျာ ဘိုးချောင်းဆိုင်ရဲ့နိုင်ငံကိုချစ်တဲ့စိတ်သက်တွေကောင်းမြတ်တဲ့စိတ်သက်တွေကိုကြောင်တုံကြောင်သားတွေကကြောင်တွင်မှနေစဉ်နေတိုင်းဂရဝပြုနိုင်အောင်ရည်ရွယ်ပြီးထားရှိတယ်လို့ရုပ်တုဖြစ်မြတ်ရေးကော်မတီဥက္ကဋ္ဌကပြောပါတယ်ရှင်အများကြီးပေးပြီးမှကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့နန်လောလတာညရတယ်ပေါ့နော်ဒါကြောင့်ဆိုတော့ကြောင်တုံကြောင်သားတွေကနှစ်ရှိတွေဂရဝပြုခဲ့ချင်တာဘိုးချ
ကောင်းမြတ်တဲ့စိတ်သက်ပြီးနိုင်ငံချစ်တဲ့စိတ်သက်တွေဟာကျောင်းသူကျောင်းသားတွေစိတ်ချမှတ်ဝင်သွားအောင်လို့ကျွန်တော်တို့ကဒီယူကျင်းလုပ်ကြပါဘို့ချိုကျေးရွာဆိုရင်ဘို့ချိုကိုချစ်မြတ်လို့တဲ့ဒေသခံတွေရဲ့စူပေါင်းပါဝင်ထားတဲ့အလုံငွေသေးပေါင်း အထက်ကကျောင်းဝင်းထဲမှာစိုက်ထူတာဖြစ်ပါတယ်။ကျေယိုကိုမန္တလေးမြို့ကနေတဆင်မော်လူမြို့ကိုတက်ဆောက်လာခဲ့ပြီးတော့မော်လူမြို့ကကျောင်းဆရာဆရာမတွေတက်ဆိုင်ရာဌာနတွေနဲ့အတူဒေသခံတွေအပါအဝင်ကြိုဆိုသူ2000လောက်နဲ့ဒီဇင်ဘာလ9ရက်နေ့မှာမော်လူမြို့အခြေခံပညာထက်တဲ့ကျောင်းမှာစိုက်ထူထားရှိခဲ့ပါတယ်။ကျမစစမော်ပါ။
ဒီနေ့ရှိုင်မီအိုင်ဒီယောဂာနဲ့ဆက်ဆက်ပြီးအေအာဒီစေးအပြင်ကြိုတင်မကူးဆက်အောင်တောင်းနိုင်တဲ့စေးတွေပေါ်လာပြီလို့မဟာမိတ်ကျမ်းမာရေးအဖွဲ့တာဝန်ရှိသူကပြောပါတယ်မေစုသတင်းပေးပို့ထားပါတယ်ခင်ဗျာ ARTC ကျိုးတင်ကာကွယ်နိုင်တဲ့HIV စေသစ်တွေကယောဂဘိုးရှိသူနဲ့လိမ့်ဆက်ဆက်မိပြီးပိုးကူးဆက်ဖို့အန္တရာယ်ရှိသူတွေအနေနဲ့80%နှစ်အတွင်းအမြန်တောင်းရမယ်စေနဲ့HIV ပိုးကူးဆက်မဲ့နည်းလမ်းတွေမကြုံတွေ့ခင်ကတည်းကကျိုးတင်ကာကွယ်အနေနဲ့တောင်းရမယ်စေအမျိုးအစားနှစ်မျိုးဖြစ်ပါတယ်။အဲ့ဒီယောဂကာကွယ်စေတွေကပြည်တွင်းဆေးကုတ်ထဲမှာလည်းရောင်းနေတာတွေရှိနေတယ်လို့ဆိုပါတယ်။HIV ယော
ပြုစုကူတာပေးတာတွေကိုဘာသာပေါင်းစုံကပူးပေါင်းလှုပ်ဆောင်နေတာတွေရှိတယ်လို့ဆိုပါတယ်။ဘာသာဆိုင်မှာဝင်တဲ့နာရှင်တွေဘုရားဆက်ဆံမှုရရှိတယ်။တကယ်တော့ရှင်တွေတို့ကြောင့်အားထားတော့မဖြစ်ဘူးဒါဆိုတော့ခုနိုင်လည်းပဲကိုယ်ဝန်ကျင်မှလည်းတွေ့နေတဲ့အခါကျတော့ဒီကိုကြက်ဆက်ဆံရင်ပို့ပြီးတော့မှတို့ဘဝတွေကဘုံမှာနေမျိုးဘဝလေးမျိုးပေါ့။အဲဒါကြောင့်ခွေးကြက်ဆက်ဆံမှုပဲလို့အတ
ကျွန်တော်တို့ကဘောင်းကျင်ကိုထိတ်ချင်နေတဲ့ပတ်သက်တဲ့အသိပညာတွေအကုန်လုံးပေးတယ်။အသိပညာပတ်သက်ကြအောင်မျိုးကတော့ဟောပြောရတဲ့ရောဂါပါကွာ။ဒါကြီးရင်သူတို့သိမှာပဲဆိုတာလည်းပဲလူတွေအသိထဲမှာလည်းပြောက်ပါရဲ့။ကဘာမှာလူပေါင်း30ခုနှစ်တန်းကျော်ကယောဂဘုကုဆက်ထားကြတာဖြစ်ပြီးနှစ်စဉ်လူနာသစ်တွေလည်းကုဆက်ခံရနေတယ်လို့ဆိုပါတယ်။ကျွန်မမေးစုပါ။ အခုဆက်လက်ပြီးနောက်ဆုံးကနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။